အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ခုနောက်တစ်ပုတ်အနေနဲ့ခီးဆုံးထီဆိုတဲ့တခြင်းလေးဖြူရဲ့တခြင်းကိုကျွန်တော် tutorial လေးလုပ်ပေးပါမယ်ကျွန်တော်ဒီမှာခါတိုင်းလိုစာရွက်ပြထားတဲ့ဟာအခုဒီတခြင်းထဲမှာဒီ family key နဲ့ဖြစ်နေမှာပေါ့နော်ဒါပေမဲ့ကျွန်တော် c key နဲ့ဒီမှာကျွန်တော်လွယ်သွားအောင်d ရဲ့လူတွေလည်းအဆင်ပြေသွားအောင်ပေါ့နော်ကျွန်တော် c key နဲ့ d ပေးပါမယ်ဒီစာရွက်ထဲက chord တွေကိုမယူပဲနဲ့ကျွန်တော်ဒီဟာ c နဲ့ d ချင်း c နဲ့ d လို့ရတယ် d နဲ့ d ချင်း d နဲ့ d လို့ရပါတယ်ပေါ့နော်အဲ့ဒါကျွန်တော်ချက်ပြောခြင်းပါတယ်သူရဲ့ d ပုံကတော့ down down up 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 down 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 up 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 down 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 up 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 down ခါတိုင်းတော့ပဲအစနဲ့အဆုံးကျွန်တော်တစ်ခေါက်ဆိုပေးပါမယ်ကျွန်တော်ဗီဒီယိုအရင်ရှည်သွားမှမလို့ကျွန်တော်အစားဆုံးနှစ်ခေါက်ပြန်မဆိုပြီးတော့ဘူးကျွန်တော်ဒီထဲမှာပါတဲ့ဟာတွေကလေးခေါက်ထဲပဲနော် C G A minor F အဲ့ဒီလေးခေါက်ထဲပါပဲ D key နဲ့ D ချင်းတဲ့သူတွေလည်းဒီကျွန်တော်ပုံပြထားတဲ့ထဲမှာ D key နဲ့ပြထားတယ် D key နဲ့လည်း D လို့ရပါတယ်ကျွန်တော်တို့ခုခုလိုအပ်ချက်တွေထောက်ပေးခြင်းနဲ့ဆိုရင်အကြံဉာဏ်ပေးခြင်းနဲ့ဆိုရင်ကျွန်တော် comment မှာတစ်ချက်လောက်ပြောပြလို့ရပါတယ်လို့ကျွန်တော်ပြောခြင်းပါတယ်အခုလုံးနောက်တစ်ပုတ်မှပြန်တွေ့ကြရအောင်